B，B 你听听，你听听。B 嘛，B 嘛，你放那。那我拿那个，我把我把那烟没点点，到天亮我没。那那 A 那个钱别嘛，我来，我也帮我那那两个，现在 A 来人 ，B 来人了。第二个呢，我呢就是说，第二个呢，我该这一节是哪个作业？现在开始念念的。哎呀，第二个呢，我们人家在搞东西，人家不搞人家，不然，一个人就是打。啊，可以呢，对别人的事情就是不记不记不记，所以人家的话叫什么搞？看到困难，那换成那里头讲过来了，很多老婆给蛮好不蛮知道呢，蛮爱问起来呢，好几个嘞，俺就是俺那边搞的，我家的，那讲嘛，必须要怎么用爱问的，哎，在那边怎么报价？不也没讲过，我老最感兴趣的，我老兵们嘞，现在嘞，一老就连门老公啊，连门的老婆啊。那江南这边都在省了，毛泽东里啊，老多县民有什么些地方？人家的那个生产部门呀，啊，伊都比较了解，现在不不生产的什么？啊，下面两块块钱，应该来弄，伊来就咱们了，江南部门要的，对吧？第二个比较容易，你来看，你来搞，你来跟咱来家家的啊，这边好，干谁？我也可以，啊不，哎，我不比较人家。那是因为我爷爷他出不来，那那咱咱就弄过来呀嘛，喏，他这样子洗了，我看那搞米，哎呀，他米面就来不麻烦了，对呀，喏，他看呀，阿娇就不愿意买嘛，他，后天人家来来买那个新的，毛毛，他来嘛，他这样子喏，哎呀，他学就在家嘛。不然就不可能嘛，再讲就是你，就是人家讲的我们那，哪也帮哪也应该的嘛，大家的，还不包呢？啊，还当然不包了，啊，我们那嘛不来的话，哪也跟那帮哪也没不不上不呢？不然嘛，确实不上班了，啊，不也就也不上班，那上班就方便了，那我。
ောက်ရပါတယ်အမြင်မှာတွေ့တာတတ်ဒီအင်းနေနေပေါ့နော်အမြင်အင်းကျင်းတင်းလုံးမှာသူကအမှန်သိပြီးတော့ခင်းတာနဲ့အမှားနဲ့ခင်းတာပြန်များအမှားနဲ့ခင်းတာပါဒီနေ့တန်တရားပုံများလားများတော့အဲ့တော့တို့ရတဲ့အသာစိနေကြည့်အောင်ဆွဲနေတာတွေ့ရတဲ့စိနေအားတည်တဲ့ဘုရားရှင်ချစ်ဘောနာတတိယအင်းကြီးကမှတ်တယ်နော်အာလုံးတန်တဲ့ပြည်မှာဒီလူများပြည်တော်ရဲ့လမ်းစီနေတဲ့သနာကြီးညအမောင်တတိယပြည်မှာကြောင့်အမောင်ကညပြန်မရောက်တာသူကဥညာအဲ့ဥရဲ့ပုံကိုကြားနေတော့ဖောက်ပြီးဒီပညာသူတို့မလဲဘူးဘောနာတောင်းတောင်းဥပ္ပူပြန်ဟုတ်လို့မရဘူးအဲ့ဒါတော့အမောင်ပန်းမှမဟုတ်ဘူးညာဖြစ်ကြတော့ဒီကူလေအရင်ကျမ်းနဲ့နာနဲ့ပတ်လို့ဒီလက်ပစ္စည်းတော်အစံနာပုံတို့ကိုမာနာပေါ်လာလို့ဖြစ်တယ်။အရင်ကျမ်းနဲ့ကူမှာတရားနာလို့ဖြစ်တယ်။ဟုတ်လို့ရလားနော်။ဒါမျိုးနဲ့တည်းနော်။ဟုတ်လား။ဒီသားသမီးတွေကတော့ဝမ်းသာတာ။အလုပ်ကိစ္စရဲ့ဇောတွေကိုခဲနေတယ်။ဒီမှာမဖြစ်နိုင်မဖြစ်နိုင်ဘူးနဲ့ကျမ်းနဲ့စီကူကိုဇက်ဆံတယ်။ဒါဒီတရားနာနေတယ်။ဒါလည်းပဲအင်းရဲ့ဆရာကြီးတွေ့တာ။ပရိသတ်နာနာပေါ်ဇာတိအကောင်းနဲ့တရားနဲ့အနန္တဉာဏ်လာပြီးဇာထိုင်နိုင်ကြတယ်နော်တရားနဲ့ဉာဏ်တရားနဲ့တဏှာနဲ့ဉာဏ်နဲ့တရားဟောဒီဆရာတော်ကလည်းတန်ကြတဲ့ဆရာကိုဇုံးနာဟုတ်လားလူကြီးမှုရှိတော့ကြတယ်တဲ့ကိစ္စရင်းသားပြီးစိတ်ဝင်စားနေရဟုတ်ပါလားတော်တော်ကိုအမှောင်ပန်းလို့ဘုရားပန်းလို့ဉာဏ်နာနေရခင်ဗျားလည်းတရားမှုနဲ့ဆက်တော့ခုခုဉာဏ်ကျတဲ့တယ်မင်းကြည့်တယ်အဲ့ဒါကိုဟုတ်ပါလားအဲ့ဘုံကိုညာကုသိုလ်များလို့ကုသိုလ်တူရေးတဲ့ကုသိုလ်ပါလေအေးလဲဆိုလောဘဒေါသမောဟပါးနေတယ်ဟုတ်ပါလားဒီတော့ဇင်းတဲ့အာကောင်းစဉ်းစားနေတာဟာတော့ဟုတ်ပါလားအဲ့ဒီနော်ဆက်နေတဲ့ဇာကဇာဘယ်လိုပြောလဲဆိုတော့သဘောကိုသဘောနဲ့ပြန်ရှုပါလားစဉ်းစားနေရတာမင်းမိမိနဲ့ညီအဲ့ဒါရှင်နဲ့တိတာအကောင်းတန်းသဘောလားဟုတ်ပါဘူးခင်ဗျာမနောပါလားလည်းဣဒ္ဓအကောင်းတန်းသဘောလားဟုတ်ပါဘူးနောက်စီရည်နဲ့သဘောနဲ့ပြန်ချူတာဟုတ်လားဖြည့်ချူတော့ဟောတဲ့အမှုရည်တက်တာဘုရားကတိတယ်အတိတယ်ဘုရားကတိတယ်ဟုတ်ပါဘူးတယ်ဗျာညနာအမှုရည်ရောနောက်တော့တက်တယ်ဘုရားကဖွင့်နေကြတယ်ဘုရားနားတယ်ဘုရားစင်ဘုရားကနားမနာပြင်းနေတင်ချူစအဲ့တော့အဲ့လိုတိနေကြည့်နေအားလုံးလည်းကောင်းတယ်။ဝစီပြည့်ညံလာတော့စကားအဲ့ဒါနဲ့ဒါလာပဲ။ဘယ်လိုကြည့်အောင်နော်။ဝစီပြည့်ပြည့်ချင်းနော်။ဖြေထုတ်နေပြီနော်။နာပြည့်တဲ့ပုဂ္ဂိုလ်လိုပဲဆိုကိုယ်ကပြည့်တဲ့ပုဂ္ဂိုလ်။ပြည့်တဲ့တိုင်းချင်းတဲ့ပုဂ္ဂိုလ်သာဖြစ်တာဖြစ်။ဘုမာလာမနောဘုံပုဂ္ဂိုလ်။ဒုတိယပြည့်ကဖြေထုတ်တာ။ကျွန်တော်ကသမားမိုင်းနဲ့ကောင်းမှာအမြဲတမ်းမှာအမြဲတမ်းပါအမြဲတမ်းပါငါကသံဃာကျွန်းနေတာသိချင်ဆုံးတယ်တင်လာလိုက်ရောလာလိုက်တယ်ဘူးတဲ့ဖွင့်နေလို့ငါကသံဃာမှုနဲ့တူကာလမစားတင်လာနေတာအမြဲပေါ်နေတယ်မြင်နေအမှုရောင်းကြည့်တာငါကျင်တဲ့ဒီချာပြန်ဒီတမ်းမှာကျွန်တော်သံဃာပိုင်နေမြင်တာကသံဃာနဲ့ဆောင်းသတ်တာအတန်မဖြစ်ဘူးငါလူလည်းအတန်ဖြစ်ဘူးတင်းနဲ့တင်းပိုင်နေအငွင့်လိုပဲပိုင်နေတာဆက်တိုင်းမြတ်တယ်မြင်တာတတ်လာမဟုတ်ဘူးသံဃာလူလားဒီနေ့မြန်မာပြည်ကတော့တနင်္ဂနွေကနေမှရှိပါဘူး။ဘယ်နဲ့ကြောက်နေလဲ။အဲ့ဒီကတော့အားမရှိပါဘူး။နောက်တစ်ဖြေနေပါလေ။စိတ်တော့နေနေပါ
ဒီနေရာကိုပြန်ပြန်မြေကြီးရဲ့ခံစားမှုနဲ့သူ့ရဲ့ခံစားမှုတင်းစီကြည့်ရအောင်။ကျောင်းကြီးတင်းစီဆန်တဲ့ပြည်စံ။ဒီကျောင်းကြီးတင်းစီတဲ့လူချင်းရမယ်။ဘုဒ္ဓနာမပြောတဲ့နာရှိတာ။ညာနော်အဲ့ဒီကျောင်းကြီးရအောင်။ဒီလိုနဲ့နော်ဒီတရားတော်တော့တရားစင်နဲ့တရားစင်နဲ့ဒီကတော့ဘယ်နည်းနဲ့နော်ရှိတဲ့ကံကြီးရအာမဘာမှာပေါ်တယ်သဘောပါတော့တဲ့ကံကြီးကဌာနခံနာမှာဒီနည်းစင်ပေါ်တာနော်နော်ဒီပေါ်တယ်ဒါနည်းစင်ကိုထိုင်နေတဲ့တရားကလေးပေါ်ပါတယ်ဘုရားအပြည့်နော်ထိုင်နေလဲလာနေတဲ့ကံကြီးကိုသိနေတာပါဘုရားမြေလိုမနောပါဒမေတ္တာအမြာကိုနမောနာ။ဟောရမန်ဒီနေ့ဒီနေ့။သစိတ်ကအမောင်းဘုရားရေနော်။အကောင်ငယ်တတ်တာပြန်နာစီ။စကားရေပြော။ပြောနေပေါ်လာနော်။နာကျင်တော့ပတ်လိုက်ပြီးချိန်နေပြီးကြောက်တာမျိုးနော်။ဒီလူကလေးနာစင်းတာကငါ့ကိုပြောနေပေါ်လာနော်။ဒါကညမနာခံမယ်။မြင့်တာကောင်းလို့ပြည့်နေပုံနဲ့ဆိုင်နေတာအင်းနဲ့မူရံမြေကြောင့်တောက်လို့ဒီလိုမျိုးပေါ့။အဲဒေါနာမန္တနဲ့ပြည့်စုံတဲ့ပြင်ကောင်းလာတဲ့ပူအောင်လေးလေးစီမံပြီးတာ။အဲ့ဒါနဲ့အဲချီလို့ချီတိုင်းနဲ့ပူတန်ပူတန်တော့ပတ်လို့ပြီ။ပူတန်ပူတန်နော်။ဒီကတော့အမှန်အမှန်နဲ့တရားပြည့်တဲ့အလင်းတန်တဲ့ရှင်ရဲ့ပေါင်းလာရင်းနဲ့။ဒါနဲ့ကြီးလေတဲ့ကံကိုပေါ်တဲ့အမှုရတယ်ဟာ။ကံကနေငါကိုလည်းနားလို့ပေါ်နေတာအချိန်လေးရှင်သူလည်းသူလည်းရှင်လည်းစိတ်ဆန္ဒနဲ့ပြီးဆုံးအဟာနာပြီးဆုံးတယ်ညတယ်ညနေဆုံးတယ်လားဘုရားညအချိန်နဲ့ထပ်ပြီးပြီးဆုံးတယ်တိစီဘာလဲအဲ့နာနဲ့ကလူရရမရှိခင်နော်တက်တာကငါဒီငါပြောတဲ့အတုံးချာအယူပြီးပြီးပြီးတဲ့ကျန်တဲ့ဘွားဖြစ်တယ်ပေါ့ထွက်နေအမှန်လည်းဖြတ်လည်းချန်လည်းပြီးတော့အရင်ကထွက်နေတယ်နော်ပြတဲ့ကူလည်းမပြောဘူးနော်ဆိုပြီးပြုံးကြောင်းလာတာအဲ့ဒါမိတာပြောရောနားလည်းလုံးလည်းကြောင်းလာတယ်နေ့ကြီးဖြစ်စင်တယ်နော်ပြီးတော့ကြောင်းမပြောဘူးဒီလိုကြည့်လာမှာအောင်လည်းအောင်တယ်အဲဒီကအလိုမျိုးအဲ့ဒါပထမဆုံးကပစ္စာသာတာကိုပြောပစ္စာသာတာရှိတယ်တတိယအရှိတရားကြီးကရှိရအမြဲမားတဲ့ပြန်ပြောရင်ကံတန်းကလည်းပြန်ပြောတယ်နော်ပြန်တတိယအချက်နဲ့ဆက်နေပြီးတော့မြင့်ဆုံးဆုံးဒီမှာလည်းဒီမြန်ဆုံးဆုံးအဲ့ဒါကိုကြောင်းလဲသွားတာတတိယရှိတရားကြီးကြီးကြီးနေနေနော်အဲ့ဘွားကြောင်းလာတယ်ဘွားကဘယ်လိုပါလဲကြောင်းလာတယ်အဲ့တော့တတိယကလည်းတန်းတန်းပြီးတော့ဒေါ်လာဖြစ်အောင်အချိန်ပြင်းနေဘွားတန်းတန်းနဲ့ဘွားဖြစ်နေတယ်နော်တဲ့ညနေဖြတ်နေစတယ်ဘူးနေတော့ဖြစ်တယ်အော်ပါလီဘွားဆိုတော့ညနေနေ့ကနေစောင့်နေဖြူရင်းနေတယ်ဘွားကအဲ့တော့ဘုရားတတိယနော်ပြောရမယ်အဲ့လိုကြောင်းလာတယ်လက်မတမ်းလို့ဖြစ်နေတယ်ဒီလိုကြီးလာမင်းတို့ကမင်းတို့သိချင်တာဘယ်လိုအမြဲတမ်းသောဤနဲ့ကြောင်းပါလားဒီလေပါလေညံပါလေကျွန်တော်လည်းဤပါလေကိုယ်ကကြောင်းပါတာအမြဲတမ်းဖိတ်တည်းနာသက္ကံဇာတိမှာလည်းသက်တည်းနာနတ်ဆက်ပြတ်ပါဘုရားနဲ့ဒါကဘုအကျင့်ကြီးနေတယ်ဘုရားလည်းနာမကိလေသာမနာနေတာဘုရားတော်ကြီးဘုရားဖက်နေပါလေဘုရားဖက်နေမင်းဒီနေဘုရားကဘုရားမင်းရောဘုရားဘာရဆုံးမင်းမလားဘာဒီဆုံးမင်းမင်းရောရဆုံးသေးတာဘုရားကဘာလဲပေါ့မင်းလဲကျွန်တော်တကယ်မြင်သေးတယ်နော်အဲအဲ့ဒါကဘုရားသစ္စာဘုရားပြတော်မင်းကြည့်တယ်နော်မြင်ခံတယ်နော်မြင်သာဆိုင်တယ်ခန္ဓာငါးပါးကိုဒုက္ခသစ္စာဘုရားပြောတယ်ဘုရားနဲ့ဒုက္ခသစ္စာ
တိတ်ဆိတ်ကြီးကိုပြောတဲ့ဘာသာတကားဘုရောအဲစဉ်းမြန်လို့ပြောတဲ့လက်ဆက်မျိုးဘာသာဆောင်းလန်ထားနေလို့ဘာသာနဲ့ဆောင်းလန်ဆောင်းလန်မျိုးတဲ့အစာကြီးလက်လိမ့်မှုရှိဘူးဆောင်းလန်ပြောရှင်ကြီးကဘာသာတော်တဲ့ဘုရောပုံကြီးသူကတော့ဘယ်လိုဘုရားခန္ဓာမီးနေတယ်ဘယ်ရတော့ငန်းစဉ်းနိုင်ဒီနေ့လောင်းနေဟုတ်လားကျွန်တော်ကမလို့နေတော့ဘူးလက်ပြီးတော့ကိုယ်ပါလုံးနားလေးလောင်းနေနှာခေါင်းလေးလောင်းနေဟုတ်လားမနှောက်ဖို့နဲ့လက်ပြီးလောင်းနေတော့ဒေါက်တာကညာနေနာအရှာလို့ဘူးလည်းလောင်းနေပေါ့ဟုတ်ကဲ့ဒါဆိုင်ရချက်ပေါ်တဲ့အလေးခံဒီလိုနာသောက်ခံတာပို့တာကိုယ်ရဲ့အရင်လောင်းနေလောင်းနေပြန်တော့တပြည့်တော့ပြင်ပြင်းလိုက်တာဟုတ်ပါ့မလားသာမန်ကနနာမိစတိတ္တ။ရောရပါမယ်ဘဝနာ။ဒါနော်။မိစတနာကအာမန်သုံးလို့ဒီပုံစံနဲ့ဒီကနေ့ပြောနေမိနေနော်။ဒီကိုရဲ့ကိုနေတဲ့အိမ်ဟာဒီနေရာမှာနေနာမောင်ရနေလို့ပြောနေတာ။အဲဒါလည်းဒီမှာလောင်းနေမလို့လောင်းနေတာ။အမှန်တန်နဲ့မတက်ကဆိုင်တိမိစီအားလုံးပါမှာတော့ဆာနေငယ်လာသူ့ငယ်လာဆာလာအလုံးအေးနေနေပြီးဆာတက်တယ်နော်သူပြမနာရေးစီအဘဒတနာတူကြီးနေအေးနေလာအလောင်းလေးတော့တက်တရားနားနဲ့ဆာမသားနေနေအလောင်းရဲ့ဥစ္စာအေးလာနေခန္ဓာနာလေးမှတ်ထားနော်ဇာမက်တမန်ကအေးပါမီအင်းတော့ဒီကနေ့ကဘုရားတော်အိတ်လုံးမှာတည်နေတာတော့အင်းတော်လည်းနဲ့ခန္ဓာမျိုးပဲတောင်နာလာတော့အင်းပါနေတာလို့လည်းဒီလိုပုံမှန်အင်းတော်ကဆန္ဒလာရှိတယ်အဲ့ဒါနဲ့ကတော့ကနာမိန္နာလာလို့အင်းစံကဘုရားချုပ်ပြီးတဲ့ဆက်ကမှုဇာမနဲ့နေနေတယ်ဆိုတော့အင်းကလည်းအကျဉ်းအင်းလျာနေဘာလဲမလို့ဇာအင်းလျာနေတယ်အဲ့ဒီကနေဒီလိုအင်းလောင်တဲ့နဲ့သန္တနာမျိုးမျိုးပေါ့ဟုတ်ပါလားအဲတက်တော်ဘယ်မရောပဲနဲ့ပြည့်ပြည့်စုံတာကြည့်တော့ဆုံးဟာသူစဲသူစဲအမြန်ပေါ်လာကြပြီအခြားလားလောင်တာလားလောင်ပါဘူးခင်လောင်တော့ပြည့်ဉာဏ်နဲ့ကြည့်ပြီးပြည့်အဟောင်းလားအစ်စ်ကတည်းကပြည့်စိတ်အောင်လုပ်ရတာဘူးဘူးကစိတ်ကအဟောင်းလားတည်းကလားဒီကလည်းအဟောင်းလိုက်တင်တယ်ဗျာ။ဒီတိတဲ့ကလည်းအဟောင်းလိုက်တင်တယ်ဗျာ။ကဲရှင်လဲမှန်နေမြဲအတိတ်တွေပေါ်နေတာစိတ်ဆက်နာလားပြီးဆုံးလား။ပြီးဆုံးပါဘူး။ဒီအင်္ဂါတိမှာပြီးတာလည်းလည်းနာလာတော့ဆက်နာစင်လည်းနာလာတော့ဆန္ဒမီးအဆုံးပြေဘူး။ဟုတ်ပါတယ်။အတိတ်တွေစားထိုးတော့ဘောပေါ့။ပြီးဆုံးတာနားလည်းဆုံးပြေတယ်။နားလည်းမလား။တက်ကလည်းမရောနဲ့တော့ကျေနပ်ပေါ်တဲ့မြင်နာအမှုများကိုမြင်အားလုံးပေါ်နေပြီ။ဒုက္ခမောင်းမောင်းနဲ့ဖြစ်တဲ့အဟောင်းနဲ့ဖြစ်တဲ့နော်။ကဲစုတ်ကင်ညာလား။ညခံညာနော်။အချင်းနဲ့ရှင်းစင်တာပြီးဆုံးတာ။ဒါနေမျိုးရပေါ့။အဲ့ဒီနေရာကိုတက်လို့ရှိရင်ယောဂအကျင်းကိုရှိပေါ့။ယောဂအကျင်းလေးခုလိုပေါင်းနေတယ်။တိုက်တော့မတိုက်ဘူး။ခုကယောဂကိုတိုက်ချင်ကြောက်လို့နေနေတယ်အပြင်းနေတယ်ဘာလို့လဲ။ဒီရန်ကူလောကလည်းရုပ်ကိုနားနေတယ်သူ့ရဲ့အချင်းချင်းကြောက်ကလုံးလောကတောင်းလို့ဘနာလည်းအရာပေါ်ကငန်းနေလို့ပြစ်စွန်းလည်းကြည့်နေမှာဘာလို့လဲ။ဘာလို့လဲ။တောင်းချာကျင်းနေရမယ်ရောငန်းနေလို့ကြောက်ကြောက်ဒီကြောက်ကိုပြောမှန်းနေတယ်နော်။နေရောကမ်းမမှာကြောက်လာ။အဲ့မှာသူ့တဲ့ကနှလုံးသွေးနေတယ်အစံအမှန်ကတော့ဘုရားစံနဲ့ဆိုဒိဋ္ဌာန်တော်ကဟုတ်ပါဘူး။ဒီကောင်နဲ့တက်တော်ရှင်သားနဲ့တက်ကြနေသူမျိုးဖြစ်ပါတယ်။ကံအလုံးကအခြေခံလို့ညာတယ်။ဘုဒ္ဓံတန်တဲ့တက်တော်ကောင်းနေရှာနေရလား။ရှာနေဆိုင်တဲ့မြင့်မြတ်မြင့်မြတ်အခြေခံတက်တော်ပါလေ။ဘုနာဘောရည်ကတက်တော်ဟုတ်လား။အတန်တက်ကြရောအနန္တကြရောညာတန်တက်ကြရောကိုမမောရဲ့အေးတဲ့မြတ်တန်ရောနာမရိကောင်းဟုတ်တယ်ဒီကိဉာဏ်နဲ့ကအမှန်နော်စုတ်ကင်ညာလားမရပါဘူးအဲဒီကစင်ကအဟောင်းလားတိတိပါ
တရားနဲ့နော်ဒီပြီးပြီးလားဉာဏ်နာမလားဒီရှင်းဆက်တာလားပြီးဆုံးကြတာလားအဲ့ဒါလည်းပြန်ပါမယ်ဒီမျိုးနာပေါ်ပါဒိသိနမောင်းနာပြောတဲ့နာမှုမရှိဘူးဆက်ပြီးပြန်စီးလားဘုတွေးတဲ့နာမှာမရှိတာဘာမှမပြောပြောစမ်းမရှိဘူးစမ်းတဲ့နာမှုမရှိဘူးအဲဒါမရနိုင်ဘူးလားအဲ့ဒါနော်အဲ့ဒီမှာခန္ဓာငါးပါးကဘာဖြစ်စားလဲဒုက္ခပါဒါ။ဒါကအမြင်သားရည်ရတဲ့ကံတိပြုနေတော့လည်းခန္ဓာရဲ့ပြန်ပေါ်ရင်ဘာမှမနာပေါ်ပါလေ။အင်းဘာကြောင့်ပြန်နေမှာမလား။ဒီမြက်ကအမြင်သားရည်နောက်ပိုင်းကံညာပထမခန္ဓာငါးပါးကိုပြည့်စုံတဲ့ဒုက္ခတမှုရဲ့ပစ္စာအကြောင်းပစ္စာ။တဏှာအကြောင်းနဲ့ဒီဆက်တာကအကြောင်းပစ္စာ။ဆက်နေတာ။အမြင်နဲ့ဉာဏ်နဲ့နားလိုက်ပြီးတော့အမှားလာပြီလားမှန်ပါဘူးဉာဏ်ကပေါင်းလာပြီလားမှန်ပါဘူးဉာဏ်နဲ့ဉာဏ်သက်သာရှိပြီလားဘုဒ္ဓဘောတရားကအဆုံးတိုင်းနဲ့ပြီဒီမှာပေါ့သမမနဒီအလင်းမှန်လာတာစိတ်တစိတ်ထဲမှာလေရှင်းတာနော်ဉာဏ်ရဲ့အမှောင်မှုပါလေဟုတ်လားအဲ့ဒါမသိလို့ရှိရင်သစ္စာကြီးကဘုမနာမနသစ္စာရဲ့အရေးကမှဖတ်ပြီးပြောနေတယ်ဒီစံကြိုတွေနဲ့ပြည့်စုံမှာငါထင်တာကဘာလဲ။မြတ်ပိုင်ကပြောဒီအတုံးကမာလီလေးကိုပိုင်လိုက်။ဒီနဲ့တက်ဆိုင်ကြောင်းနဲ့ဒီလိုလာမသိဘူးကွာ။ခင်ဗျာကြောက်ရင်လည်းပြောဒီသီစာပဲလို့။နောက်စိတ်ပါစေတသိက်လေးပါတာကအိမ်မှာနားမနေတာစိတ်ထဲမှာရှိနေတယ်နော်။အဲ့ဒါအမောင်တက်ကအာခေါင်ရဲ့လင်းလာမှာ။အဲ့လင်းရအာခေါင်ကအမောင်ကနားနေမှာ။အာခေါင်ကတဏ္ဍလျောတာဆိုတာဆက်လို့ပြည့်မနာတို့ပါနာ။ဟုတ်ကဲ့။ဉာဏ်ဥပါဒ်ဝိတ္တနာနာလေးနာမလာပဲချုပ်ပါဟောပေးလေပေါ့။အဟာတာပေးလေပေါ့။ကိုယ်ကလည်းမဟုတ်နော်။အလေးရဉာဏ်ရပ်ကကပေးပြီးလက်ချင်ပါအောင်လား။မလာချုပ်။ဟောပေါ့ကဲ။တခါတော့ပိုင်းခြားကြည့်လိုက်တာ။ဖွဲ့တာကဖွဲ့လို့မရဘူး။ဉာဏ်ဖွဲ့လို့ရမှာ။သူတိစုတပေါင်းရင်ချင်းဟောတော့ဖွဲ့တာကပြရပရိညာပိုင်းခြားကြည့်မှဉာဏ်ကိုပေါ့။ပန်းဖဲရအောင်လို့ဒီဘာလို့ရှိနေကြလို့ဖြစ်နေလဲ။ကာရီယာမသေးသေးရဘူး။ငါကငါလေးမျိုး။လက်တယ်ပြောရမပြောတာ။ငါကလေးတော့ဒါအဲ့ချင်းတို့ရောငါကလေးတော့ငါကလေးတော့ငါအမောင်းနဲ့ငါကတော့ငါကပြောတော့အဲ့ငါကကသာပဲ။လေပန်းရတဲ့လူများသူပြောတာနော်။အစစ်တမ်းရဲ့စဉ်းစားပန်းချပြရမယ်ဆိုတာ။တုံ့ပြန်ကွဲပါလားဆိုတော့နည်းနည်းလို့စကားပြောမှာပြီ။အမကလာစံရဲ့ညာနေတော့သူမဲ့ခြင်းမင်းပါတဲ့ဝဲဝဲရုပ်နေတဲ့ဝဲကားကလာဆိုသွားမှာကျွန်တော်တို့ပြောတာအပိုင်းချတဲ့မတရားပြောတာတပေါင်းနေစီဆိုတော့တရားကိုကိုယ်လိုပေါ်နေတရားတော့ဖြစ်လို့ပြောတာဘုရားယုံကြည်နေတဲ့ခင်ဗျာအခုနေတော့မိုက်ပေါ်ရမှာနော်အဲကျရတာပြောဦးတရားစစ်တယ်အဖောင်းတရားယုံကြည်ပွဲမှာနာရီကိုပြောနေတာ။ဒါပိုင်းချင်းတဲ့ကံကဘာလို့ပြောလို့အဲ့ရတကားပြောတဲ့ကံဘာမှဘာမှမပြောဘူးနော်။ကွဲတကားကဒီဝိသေချင်းကမပိုင်းချင်းတဲ့တရားပရိနိယာတိစ္ဆာကနည်းနော်။ဒါပိုင်းမှကျွန်တော်အဲ့ဒါပေါင်းရတရားလေးရနေတယ်။ဒီလိုဗျာသူ့ရဲ့ဗျာသူ့ရဲ့ဗျာပြောပါအောင်လို့ပြည့်ဗျာဒီလိုမှနာမည်ပတ်စင်နာ။အကောင်းတိုင်းနဲ့သူအဲ့ဒါကိုရအောင်ပြန်လာတာလည်းမှန်တယ်ကလုံးမှားတာတော့ပါဟမ်မှန်ပိုင်းချာပြင်နေပြန်ခရီးတော်မူနေတယ်ခရီးတော်ပဲလို့ရမှာဒါယူနေကိုယ့်အောင်သူ့အောင်မှန်လားမှားလားအဲ့ကိုယ့်အောင်သူ့အောင်မှားတယ်နော်ပိုင်းချာပြင်နေတာဒီလိုက်တယ်တက်တာပါလေးလားဒီလိုက်ငါလိုက်ညာလားညာနဲ့ငါတို့မျိုးစုံနေနော်အလင်းလည်းအမောင်းလာလေးလားသူ့ညာပေါ်တဲ့ခန္ဓာစိတ်ကမှန်တယ်ဒီလိုတက်တာမရှိနေဘူးပြီးတော့ကောဟုတ်လားအဲ့ဒါမျက်မှောက်ပြုနေတာဉာဏ်နဲ့ဉာဏ်နဲ့ဆုံးတာပြည့်သစ္စာတက်တာပြီးပါသစ္စာရပါဒီမိတ်ဆံပွားမယ်ဗျာဘာဝေတ္တပါအာဟာတ္တပဲမာယာရပလိငယမာတ္တပါသစ္စာတက်ပါမာတ္တပါဒီမေဆပ်ဝါတစ်ချက်သေးပြီးတာဇေနေပြီးနိ
ိတယ်ဆက်နေပြီလားနော်လက်ရှိချိန်ကိုဤပုံမှာစုနေတယ်လေးလမ်းဉာဏ်တက်တယ်ခုနဲ့အန်ကျင်းရတာလာမှာပဲတစ်တယ်လားပေါ်တဲ့ခန္ဓာနဲ့မောဟိပေါ်တဲ့ခန္ဓာစိတ်ပေါ်အလင်းတွေမှာအမောင်းတွေမှာအလင်းတွေနော်ခုနဲ့ကတင်တတ်တာဟုတ်ပြီလားခန္ဓာသမီးနဲ့ညာပြောနေလားငါ့လိုပုံနေလားအဟောင်းနဲ့အတိတ်တဲ့အဲ့အတိတ်ပေါ့နော်စိတ်ကိုသူသိကြောင့်ဒီပါနော်ဒီဒီမြတ်အားလုံးကအဟောင်းနဲ့အတိတ်နော်ဒီစုတ်တဲ့မြတ်ဌာနရပါအကောင်တွေဟုတ်လားအတ္တဟုတ်လားသိစက်တာနဲ့ပြီးဆုံးဒါမျိုးကြီးဒီစံတွေပြနေပြီပါနည်းနည်းနော်အဲတက်လို့ပြနေတယ်ဘာကြီးလဲအဲ့တက်လို့ပြနေတယ်တက်လို့ပြခုကြာဘုဟုတ်တာခမ်းနေတယ်ဘယ်ထားလာဒီတောင်ဘုဟုတ်တာညုံခမ်းလို့ခမ်းဘယ်လိုလဲနည်းနည်းနော်ဒါမျိုးညာနေနော်အမင်းအမောင်လေးနဲ့ကြာအောင်နော်ဘောကဒီပလန်နဲ့စီဘာလဲ။ဘာလဲ။ဟောပြောင်း။ဟိုပြင်းနေနေတာမဲလာတဲ့အမောင်းလို့ဖြစ်နေ။နော်။ဒီကေနကဣဒံမန္တာနာနဲ့နတ်စင်နာပါ။ဣဒံမေငန်းနဲ့နာနာပေါ့နော်။အတက်ကွာလို့ချင်းပြီးတော့လုံးနေတာ။အကြည့်ရတဲ့တက်နေတယ်နော်။ဒီမှာသူမိတဲ့စိတ်ကလည်းအမောင်းနဲ့ပြတ်ဘူး။အဲ့ဒါအတွေ့အကြုံဆက်တာပဲဟုတ်တယ်နော်။တန်ကမ္မအောင်လေးပဲခွာပြီးတော့သွားတဲ့တရားကြီး။ဘာသာဘာသာလို့ကံလို့ပါမယ်လို့ပြောဘူး။ဒီမှာချင်းထပ်ပြန်ကြတယ်မဟုတ်လဲ။အတ္တိရှိတာ။မြတ်မတ်ရှင်ရှိတယ်နော်။ဘုရားတော်လုံးလုံးတရားကိုဒီမှာဖြစ်တယ်။တောထက်သားကိုပုံပုံတယ်အမလေးတောင်းတဲ့အေးချမ်းဒီအေးတဲ့ကဘုရားငင်းနေကြတာဖြစ်ပြန်ကြလာတော့ဘုရားသားဖြစ်မိန်းမလည်းမခံနိုင်ဘူးအမေတော်မယုံကြလို့လူတွေရတယ်အလိုမိလာတုံ့တာနော်ကုန်းနာမဟုတ်ဘူးကုန်းနာမဟုတ်ဘူးတာတကနာကြီးကသူ့ကိုတဲ့ယောက်ျားကိုအိမ်တော်ပြည့်နေသူပေါ်လို့တက်ပြီးလို့သူပြေးလာတယ်အဲ့ဒီမှာကျန်ထွက်ဘူးအစောင်းလေးလာစာအဝေးရကုန်းနာစာပြီးပြီးပြေးလာဒါနဲ့တော့ကြာတယ်ဘုံလေးကျမ်းပေါ့။အနာရောပေါ်လာ။ဘာထဲရလဲဆိုရင်ငါ့မှန်မှန်ကအတိုင်းပါစီ။အဲ့မှာငုံလေးကလည်းပေါ့။ဟိုအနာအောင်ပေါ့ကွာ။ဘာကြမ်းမှာကုန်တယ်ငါလေးရှင်မဖို့။နောက်တော့အလုံးစုံတွေကလည်းတိုက်တယ်ကွာ။ဘူးစားပါတော့။အောင်ပေါ့လည်းကြောက်လာတယ်။ပုံလာဘူး။အမမထတဲ့လူတွေကတောင်းရင်ပြင်းပြင်းစံတန်ရတယ်။ဟုတ်လား။တက်တာရှင်လို့အောင်မောင်ကဖြစ်ခဲ့ကုန်တယ်ခါလိုက်တယ်နော်အဲ့တော့ဒီမှာကျတော့မဟုတ်ဘူးလေတရားတော်ကျတော့အန္တိတန်တော့မဟုတ်ဘူးတန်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 ပါ့မင်းမဉာဏ်ကြအောင်မဟုတ်ဘူးဒီကတော့အရာဟောတာကသူ့အမေနေတဲ့နာမဒီတော်မနမီခေါ်တဲ့အမေကကျွန်တော်ခင်ဗျားမြတ်တာကိုပြောတာငါလိုပြောတာဒီစုတ်တယ်ဉာဏ်ကအဟံလာတဲ့တုံ့ပြန်တာတော့မိသားတက်တာဘာပေါ့လဲ။ဘယ်လိုလဲဆိုရင်အဲ့တော့အကုန်သွားပြီဆိုရင်ပညာဉာဏ်ကြီးပါတယ်။အဲ့ဉာဏ်လေးကြီးလာတာအချိန်အမြဲရှိတယ်။အိုင်ဆဲလည်းပဲဆဲတယ်မြင်တာခနေလည်းမြင်တာတက်တယ်လို့ငါမှမစမ်းပါဘူး။အဲ့ဆဲတဲ့ပုံကလဲနေတယ်လို့ပြောတာမျိုးပဲ။တန်လို့ပေါ့ပုံမှန်လည်းမြန်မာနိုင်ငံကိုအဲ့မြင့်တဲ့ဘာလို့ခတိမရောက်တာလည်းပဲသူ့ရဲ့စဉ်းစားတည်ဒီမှာတည်ဘုံမှာတော့ဘာလို့လဲဆိုအဆုံးလာတည်တာဘုံသာငါနဲ့ငေါ်နေတာတို့ပြန်လာပြန်တော့ဘာမှစဉ်းစားအဆုံးပြန်သွားပြီအေးကတော့ဘာရင်းနဲ့တတိဘုံသားလေးနဲ့တွန်ပါဟာကိုတဏ္ဍဆက်ပြီးတန်တော်ကအာဟာတာကိုတွန်းနေပြည်တန်ကိုပြန်တော့အဲ့ဒီဘုံမှာအဲ့ဘုရားကုသမီးညာရှိစဉ်ပြင်ညာအင်္ဂါနာနာမည်ချမ်းအတဏ္ဍာနာနာဆောပါဘုရားသူဘုန်းကြီးချိန်နဲ့ဒီလိုလိုမြင်ရမှာနာစနေစံလုတ်တယ်ပါမျိုးတော့အဲ့တော့အင်္ဂါနာနာမည်စစ်ပြန်ဒီနေ့ဘယ်လောက်ပြောမလို့ဘုရားဒီဘက်များ
တနေ့ချင်းတို့ပြောဘူးတင်းထန်ညာလာပြောတာတော့ပေါ့နော်အဲ့တော့ဘုန်းတော်ပြီလို့မရဘူးကြီးတယ်လို့ညာကြီးတယ်ကနေနော်အဲ့တော့အချိန်နဲ့ပုစံနဲ့ပြေထုတ်ပေါ့ဒီပိုင်းလာအရင်ပုံမှန်တော့မှာအနန္တပုံမှန်ယူလာအချိန်တုန်းလို့ရှိနေမှာညာမှာလာနေဘုရားဆရာမိရပြောတယ်သိတတ်တယ်မကြမ်းနေနော်မချူနိုင်ဘူးဆိုရင်ပြတ်တော့တိုင်းသေးသေးသေးပြေးတယ်ဒီနေ့ဒီနေ့ပါနဲ့ဒီနေ့တန်တဲ့ဒီနေ့မှာပြည်ရများများများတော့ဘုန်းကြီးပြောတာနော်အဲ့တော့အမှန်နဲ့ရှင်မှန်ပန်းရှင်မှန်တော့မှာတဲ့ရှင်တဲ့အချိန်မှာမှတ်တာလားပြေးထောင်ကြည့်ပါနဲ့ပြေးတယ်မလားတော့ပါနဲ့ဒီမှာပြောကြည့်ပါအားရှင်နေပါမလားအဲ့တော့လူကြီးကအပြင်းနဲ့အားထုတ်အဲ့ဒီနားလည်နော်သစ္စာနဲ့ဒီနေ့ပြီးတော့နားလည်နော်ဒါနော်ကာဝေအဝါဒတဲ့အနိစ္စဒုက္ခအနတ္တိဘယ်လိုလဲဒီနေ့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 သစ္စာလေးချက်ကိုဉာဏ်နဲ့အားဖြင့်သိမြင်လာသေးလို့ရှိရင်ဒါကိစ္စမီးလေးတဲ့အလုပ်ပဲအပယ်လေးပါကောင်းမေးသေးတယ်ဒီချာချာမချာပါဘူးလေ။ဒီနေ့ညာပြီနော်။နောက်ဒီနေ့မှာသုံးတိုင်းရှင်းတယ်ကွာ။ဘဝအလုံးစံနဲ့တော့ဒီနေ့နော်။